ဆာလံကျမ်းခန်းကြီး143အငယ်1မှ5အိုထာဝရဖျားအကျွန်ုပ်၏ပတ္ထနာကိုကြား၍ဆုတောင်းသောစကားကိုနားထောင်တော်မူပါတစ္ဆာဆောင်ခြင်းဖြောင့်မတ်ခြင်းရှိတော်မူသည့်အတိုင်းပြန်ပြောတော်မူပါကိုတော်၏ကျွန်နှင့်တရားတွေ့တော်မူပါနှင့်အသက်ရှင်သောသူမည်သည်ကရှေ့တော်၌အပြစ်ကင်းစင်ရာသို့မရောက်ရပါယံသူသည်အကျွန်ုပ်၏ဝိညာဉ်ကိုနှင်းဆဲ၍အသက်ကိုလည်းမြည်တိုင်အောင်နှိမ့်နေ၍ကြာမြင့်စွာတည်နေသောသူကဲ့သို့အကျွန်ုပ်ကိုမှောင်မိုက်ထဲမှနေစေပါ၏အကျွန်ုပ်သည်စိတ်ပြည့်လျက်ကိုယ်အထင်း၌နှလုံးချေခွဲလျက်ရှိပါ၏ရှေ့လွန်လေပြီးသောကာလကိုအောင်းမေ့၍အလုံးစုံသောအမှုတော်တို့ကို၎င်းလက်တော်နှင့်ပြုပြင်သောအရာများကို၎င်းဆင်ခြင်ပါ၏အငယ်6မှ12ကိုရထံသို့လက်တို့ကိုဆန့်ပါ၏သွေးချောက်တော်မြေကဲ့သို့အကျွန်ုပ်ဤဝိညာဉ်သည်ကိုရော့ကိုတောင်းတပါ၏။အိုထာဝရဖျားအလင်းမြန်နားထောင်တော်မူပါ။အကျွန်ုပ်သည်စိတ်ပြတ်ပါပြီ။မျက်နှာလွှဲတော်မူသည်ဖြင့်တွင်တဲသို့ဆင်းသောသူကဲ့သို့အကျွန်ုပ်ကိုဖြစ်စေတော်မမူပါနှင့်။ဂ ्यु နာရောစကားတန်ကိုအလင်းမြန်ကြားစေတော်မူပါ။ကိုရော့၌ကူစားပါ၏။ကိုတော်ရမည်လမ်းကိုတည်စေတော်မူပါ။ကိုရော့ကိုအကျွန်ုပ်တတ်တာပါ၏။အိုထာဝရဖျားယံသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါကိုရော့ကိုခိုလုံပါ၏အလိုတော်သို့လိုက်စင်ပြီးအကြောင်းတွင်တင်တော်မူပါကိုရော့သည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူ၏ကောင်းမြတ်သောဝိညာဉ်တော်သည်ဖြောင့်သောလမ်း၌အကျွန်ုပ်ကိုသွေးဆောင်တော်မူပါစေသောအိုထာဝရဖျားနာမတော်အတွက်ကြောင့်အကျွန်ုပ်ကိုအသက်ရှင်စေတော်မူပါဖြောင့်မတ်တော်မူသည်နှင့်အညီအကျွန်ုပ်၏ဝိညာဉ်ကိုစိရဒုက္ခအထဲကနှုတ်ယူတော်မူပါဂျူနာတော်ရှိသည့်တိုင်အကျွန်ုပ်၏ယံသူတို့ကိုပယ်ရှင်း၍အကျွန်ုပ်ကိုနှင်းဆဲသောသူအပေါင်းတို့ကိုဖျက်ဆီးတော်မူပါအကျွန်ုပ်သည်ကိုရော၏ကျွန်ဖြစ်ပါ၏